1914ခဲ့တဲ့မူပိုင်ခွင့်ဥပဒေတွေထက်ပုံမိုထျောက်တဲ့ဥပဒေတွေပြန်လည်ပြဋ္ဌာန်းသင့်တယ်လို့တချင်းရေးသားသူတွေကပြောဆိုပါတယ်ဒေါ်တူတူအောင်သတင်းပေးပို့ထားပါတယ်ရှင်အဲ့တော့မူပိုင်ခွင့်ဥပဒေအသစ်ရေးဆွဲတာတွေနဲ့ပတ်သက်ပြီးတက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ထိထိရောက်ရောက်အေးအေးယူဆောင်ရွက်ပေးနိုင်မှာမူပိုင်ရှင်တွေကိုအကာအကွယ်ပေးနိုင်မှာဖြစ်တယ်လို့လည်းတည်ရေးဆရာမြင့်မိုးအောင်ကပြောပါတယ်မူပိုင်ခွင့်ဥပဒေ1914တုန်းကရှိတဲ့နေရာကနည်းနည်းဒီခေတ်နဲ့မရှိတော့ဘူးမူပိုင်ခွင့်ဥပဒေအသစ်ဟိုဖြစ်ပေါ်လာလို့ရှိရင်ပို့ပြီးတော့ကာကွယ်ဆောင်ရွက်နိုင်မယ်ဝင်လာရတော့ပို့ပြီးတော့ပြည့်စုံလာမယ်လို့ထင်တယ်ဒါပေမဲ့လည်းမူပိုင်ခွင့်ဥပဒေပေါ်တော့မရပါဘူးအဲ့ဒါကိုကျင့်သုံးမယ်အစိုးရဖွဲ့စည်းတဲ့အကူတည်ရအောင်လည်းဆောင်ရွက်ပေးမှာပဲဒီဘဝအချို့ပေါက်မှုတွေကပြောနေသွားပြီးတော့ဘဝရှင်တွေကိုကာကွယ်ပေးနိုင်မှာစနစ်ဖြစ်ပါတော့မူပိုင်ခွင့်ဥပဒေအသစ်ရေးဆွဲဖို့2012ခုနှစ်ကနေခုချိန်ထိလှုပ်ဆောင်နေတာတွေကတော့ထူးခြားမှုမရှိဘူးလို့လည်းတေးသေးဆိုတူဖြစ်တဲ့တားဆိုးကပြောပါတယ်မူပိုင်ခွင့်ကတော့ဟိုပေါ့နော်အမှန်တမ်းပြောတော့ဟိုအရင်အစိုးရတော့ကလည်းဂီတာသမားရဲ့ခေါ်တွေးလိုက်နေပြီးတော့သွားပြီးအချိန်ဖြုန်းနေသလိုပဲပေါ့နော်2012ကနေ2015အတွင်းမှာနေပြီးတော့ခေါက်ပေါင်းများသာသွားခဲ့ပြီးတော့တွေးခဲ့ပြီးတော့ဘာမှလည်းမထူပါဘူးအခုလက်ရှိအစိုးရလက်ကြတော့လည်းဘာမှမထူသေးပါဘူးအဲ့တော့ဟိုပေါ့ဟိုအားကြောင့်လည်းကိုယ်အနေနဲ့ဂီတာသမားရဲ့ဟိုပေါ့နော်ဒီစီယုံပြီးတော့စုစည်းပြီးတော့ပဲမူပိုင်ခွင့်ကိုပေါ့ဒီတောင်းဆိုမှာပဲရမှာပေါ့နော်ဒီအဓိကအဖြစ်တော့ဒီအစိုးရနဲ့နေဆက်တဲ့ဂီတာသမားရဲ့ကိုယ်တိုင်ကတောင်းဆိုရင်တော့ပိုကောင်းပါမယ်။1914ခုနှစ်ကရှိခဲ့တဲ့မူပိုင်ခွင့်ဥပဒေထက်ပိုထိရောက်တဲ့ဥပဒေအသစ်ရေးဆွဲနိုင်ဖို့ကိုလည်းဂီတလောကသားတွေကြိုးပမ်းနေကြပါဗျ။မူပိုင်ခွင့်ဥပဒေအသစ်ရေးဆွဲဖို့ကို2012ခုနှစ်ကနေ2015ခုနှစ်အထိဇက်တိုက်တင်ပြထားပေမဲ့အောင်မြင်မှုတော့မရရှိသေးပါဘူးရှင်။ကျမတူတူအောင်ကသတင်းပေးပို့ထားတာပါ။အရင်ကတော့